ဆိုလို့ရှိရင်တော့ဈေးနှုန်းချိုသာသွားတဲ့ရောင်းချပေးနေရပြီးချောက်လအာမခံနေလဲရောင်းချပေးနေပါတယ်ခင်ဗျာတကယ်၍လူရှင်များတို့ကတန်တရားတော်စပယ်ဘက်ပစ္စည်းများကိုဝယ်ယူခြင်းနဲ့ဆိုလို့ရှိရင်တော့ဈေးနှုန်းချိုသာသွားတဲ့ရောင်းချပေးနေရပြီးချောက်လအာမခံနေလဲရောင်းချပေးနေပါတယ်ခင်ဗျာတကယ်၍လူရှင်များတို့ကတန်တရားတော်စပယ်ဘက်ပစ္စည်းများကို